Lim Mei Mei Poi Tin Tin F11 Oppo ဟုတ်ကဲ့ပါကျွန်တော်ကဆရာဝန်ဘွားကိုတော်တော်လေးတက်ရတဲ့အထိကျွန်တော်လုပ်ခဲ့ပါတယ်လုပ်ခဲ့တယ်ဆိုတာဟိုပြည်တွင်းမှာတော့ဒီအစိုးရဆရာဝန်တော့ကျွန်တော်မလုပ်ဖြစ်ဘူးအဲမလုပ်ဖြစ်ဘဲနဲ့ကျွန်တော်ကဒီစိတ်ကုမ္ပဏီတွေမှာလုပ်တယ်နောက်ပြီးတော့အဲမလေးရှားပေါ့နော်မလေးရှားနောက်ကမ္ဘောဒီးယားအဲ့လိုတွေမှာကျွန်တော်ဆရာဝန်ထွက်လုပ်ခဲ့ပါတယ်တင်မောဆရာဝန်လည်းလုပ်ခဲ့တယ်တင်မောဆရာဝန်ဆိုလည်းတစ်နှစ်နီးပါးလောက်ကိုကျွန်တော်လုပ်ခဲ့တယ်ပေါ့နော်အဲ့ခါကျတော့ကျွန်တော်ကငငယ်လေးတည်းစာရေးတာဝါသနာပါတယ်လုံငင်းဝတ္ထုတွေလည်းထွက်ခဲ့ဘူးတဲ့ထွက်ခဲ့ဘူးတဲ့ခါကျတော့အဲ့ဒီလုံငင်းဝတ္ထုတွေကိုကျွန်တော်ကထုတ်လုပ်သူနဲ့ပဲအပ်ပြီးတော့မနော်စီးပွားဖြစ်လဲကျွန်တော်ရေးတာမဟုတ်ဘူးပေါ့နော်ကိုက career ဆရာဝန်ဆိုတော့ဝါသနာပါတယ်မနေနိုင်လို့စာဖတ်လဲဝါသနာပါလို့ရေးခဲ့ရင်လည်းဝတ္ထုစာအုပ်လေးထွက်လာတယ်ပေါ့ထွက်လာတော့ကျွန်တော်နိုင်ငံခြားအဲမလေးရှားတို့ဘောက်သွားနေတဲ့အချိန်မှာ3-4နှစ်ကြာတဲ့အချိန်မှာဒီမှာထွက်တဲ့ဝတ္ထုလေးတွေကိုအဲဗီဒီယိုတွေဝယ်ရိုက်ကြတယ်ပေါ့နော်မမတ်ရပြောရရင်တော့ဒါကိုဝတ္ထုပထမဆုံးအဲဝယ်ရိုက်တဲ့ဟိုမင်းသားကလည်းနေတိုးလို့ပြောလို့ရတယ်အဲဒါကြောင့်သူနဲ့ကလည်းဟိုအရင်နဲ့ကပေါ့နော်သူကကျွန်တော်ဝတ္ထုတွေအရိုက်များတယ်အရိုက်များတဲ့ခါကျတော့ကျွန်တော်ဒီနိုင်ငံခြားနေပြန်လာတဲ့အချိန်မှာအမှန်တော့ခဏပြန်လာတာခဏပြန်လာပြီးတော့ဟိုအနားယူတဲ့အချိန်ပေါ့နော်တလားလောက်အတွင်းမှာကိုဒီမှာဒီကဝတ္ထုကိုဝယ်ရိုက်ထားတဲ့ကျွန်တော်ဝတ္ထုဝယ်ရိုက်ထားတဲ့ဒါရိုက်တာဦးမီးဘွားကနေပြီးတော့အိမ်ုံရောက်လာတယ်ဇာတ်ရေးဆရာနဲ့တွေ့ကျင်တယ်တွေ့ကျင်တယ်ပြီးတော့သူကပဲအဲဝတ္ထုပဲရေးတော့မှလားဇာညွန်ရောမရေးဘူးလားဇာညွန်ရေးတဲ့သူတွေရမ်းလိုတယ်ပေါ့နော်လိုတဲ့ခါကျတော့ကျွန်တော်မရေးတတ်ဘူးလို့အမှန်တိုင်းပဲပြောတဲ့ခါမှာဦးမီးဘွားကြီးကိုယ်တိုင်အဲ့ချိန်ကကျွန်တော်ဝတ္ထုကိုဝယ်ပြီးရိုက်နေတော့အဲ့ဝတ္ထုကိုရေးထားတဲ့ဇာညွန်ပေါ့နော်ကျွန်တော်ပြလိုက်တယ်အဲ့ဒါဆရာဇော်စင်ပေါ့နော်ဆရာဇော်စင်ရဲ့ဇာညွန်လေးနောက်ခါကျတော့အဲ့ခစ်တဲ့ချိန်တုန်းကနာမည်ကြီးတဲ့အမေနိုဘိုးဆရာဦးငိမ့်မင်းရဲ့ပေါ့နော်ဒါကျွန်တော်မြင်ဆရာလေးလို့ပြောလို့ရမှာပေါ့အဲ့စာအုပ်တွေဖတ်ပြီးတော့အော်ကျွန်တော်ဇာညွန်ရေးတာဒီလိုပါလားဆိုပြီးတော့အကြံပြင်းလေးနားလဲသွားတော့ရေးကြည့်မယ်ပေါ့နော်ရေးကြည့်မယ်ဆိုတော့လေဒါဦးမီးဘွား producer တွေမင်းသားတွေနဲ့အပ်ပေးပါတယ်အပ်ပြီးတော့အာသူပဲကျွန်တော်ဒီလောကထဲဆွဲခေါ်ခဲ့တာပေါ့နော်အဲ့တော့အဲ့ဒီရေးကြည့်ပြီးတော့ရိုက်တဲ့ရုပ်ရှင်လေးတွေကလည်းဟိုဗီဒီယိုလေးတွေပေါ့နော်ဗီဒီယိုနဲ့စခဲ့ပြီးတော့အောင်မြင်တယ်နောက်ပိုင်းရုပ်ရှင်ကားကြီးတွေအရိုက်များလာတဲ့အချိန်မှာကျွန်တော်ရုပ်ရှင်ကားကြီးလာအပ်တယ်ပေါ့နော်အဲ့ဒါနဲ့ရေးပြသွားတဲ့အချိန်မှာအဲ့ဒီကလေးကစပြီးတော့ဆရာဝန်မလုပ်ဖြစ်တော့တာပေါ့နော်ဟုတ်ကဲ့